အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါအခုပဲစနေနေ့ရဲ့ England Premier League ပွဲရဲ့နောက်ဆုံးပွဲအဖြစ်ဒီတစ်ပတ်ပါလေအသင်းကြီးနှစ်သင်းဖြစ်ထိတ်တိုက်ဆုံတွေ့တဲ့ပွဲမှာ Jurgen Klopp ရဲ့ Liverpool နဲ့ Arsenal တို့ကန်ခဲ့ကြရမှာ Arsenal အသင်းကဒါဒီ Champion ခြေစွမ်းရှိတဲ့ Liverpool အသင်းကိုမရှင်နိုင်မဲနဲ့ကိုပြက်ရှုံးသွားခဲ့တယ်။တော့ပြောချင်တာက Premier League မှာအသက်အငယ်ဆုံးအသင်းဖြစ် Average တော်တော်လေးငယ်တဲ့အသင်းတစ်သင်းအနေနဲ့ထိတ်တန့်အဆင့်ရှိတဲ့အသင်းတစ်သင်းနောက်၄-၅နှစ်လောက်တခြားစနစ်ရတိဆောက်ထားတဲ့အသင်းရဲ့ကွာဟမှုကတော်တော်ကိုများတယ်ပထမပိုင်းမှာတည်းကအာဆင်နယ်ဟာကြံ့ကြံ့ခံတယ်ဒါပေမဲ့ကစားတာမဆိုးဘူးကစားတာကောင်းတယ် break ဖြစ်တယ်နောက်လီဗာပူးရဲ့ high line defense တွေကိုသူတို့ pressure ပေးနိုင်တယ်ဒါပေမဲ့ဆာဒီယိုမာနီရဲ့ဒါဒီကောင်းတိုက်ကိုပေးလိုက်ရတာကဒီနေ့ပွဲရဲ့တော်တော်လေးကိုအပြောင်းလဲဖြစ်သွားစေတယ်ဒါပေမဲ့လီဗာပူးကအမှန်တိုင်းပြောရင်တပွဲလုံးတိုက်တာနဲ့အများကြီးကောင်းတယ်ဒီနှစ်သိန်းကြားမှာအလဲပဲအဆင့်ဘလောက်ရှိတယ်ဆိုကွာတယ်နောက်တစ်ခုကအာဆင်နယ်ပြည်သက်တွေကြားမှာတော်တော်များများပြောတာပေါ့ဟာဒီ Tavares ကခီရင်တန်ဒီကိုတော့ကြော်ပြီးတော့နေရာရသင့်တယ် Tavares နဲ့တန်ဒီနဲ့ဘယ်သူသုံးမလဲသုံးမလဲဆိုပြီးမေးတယ်ဒီနှစ်ပွဲမှာအရှင်းဆုံးတွေ့ရပြီခီရင်တန်ဒီနဲ့ Tavares ရဲ့ကြားမှာ completely different ပဲဒီ Tavares ကလူငယ်ကစားမတယောက်ဖြစ်တယ်လူကြီးကရင်ရှိတာကလွဲရင်ဒါမိုးစားလက်လိုအတွေ့အကြုံရှိတဲ့ကစားမတွေအက်ထရက်အန်လက်ဆန်ဒါအာနိုလူကစားမတွေကိုဘယ်ထိနိုင်ပါလဲဆိုတော့သူ့ရဲ့အမားကြောင့်ပဲပွဲတွင်းမှာဒီနေ့အာဆင်ရဲ့လူစီကစားမတွေကလူကွန်ဂေါ်ရဲ့သူ့ရဲ့တော်တော်လေးမှားသူဘန်ဝိုက်လည်းတော်တော်လေးမှားတယ်ကိုသမားအာရွန်ရမ်စေတာမကယ်နိုင်ရင်ဒီနေ့ပွဲကဒီတက်တောင်ပို့ပြီးဂိုးပြတ်ရှုံးသွားနိုင်တယ်အာဆင်အသင်းဘက်ကမနိုင်ပြောရင်ဒါဒီနေ့ပွဲမှာဒါဒီသူတို့ပွဲထွက်လာတဲ့လူစင်းမှာခါသူအတွဲမိနေတဲ့လူစင်းကိုပဲအပြောင်းလဲမလုပ်ဘဲနဲ့ပွဲထွက်လာခဲ့တယ်လီဗာပူးကတော့ဒါဂိုးသမားအယ်လက်ဆန်ဘက်ကဒီခံစစ်မှာတော့မာတင်နဲ့ဗန်ဒိုက်ကိုတွဲပြီးတော့မှဘယ်ချက်မှာဆီမီကက်စ်နဲ့ညာတောင်ပံပါတော့ဒါထရန့်အလက်ဇန္ဒာအာနိုကွင်းလေကတော့ဖာဘီညိုပေါ့ဖာဘီညိုဆိုရင်ဒါပထမပိုင်းမှာဆိုရင်အာဆင်နယ်ရဲ့တံပြန်တိုက်စစ်တီကနေဂိုးရနိုင်မဲ့အခွင့်အရေးကြော်တော်များများကိုထက်ခဲ့တယ်ထက်ခဲ့တယ်လို့တော်တော်လေးကောင်းတယ်။ဘာကြောင့်လီဗာပူးစင်တန်းနဲ့အာဆင်နယ်သင်ကွာချတယ်ဆိုတော့ဒီနေ့ဘက်မှာကောင်းကောင်းပြတာပဲ။နောက်တစ်ခုကဒီလီဗာပူးအသင်းဘက်ကလေဒါပထမပိုင်းမှာသူတို့ဖိတာတော့ဖိတယ်ရမ်ဆေးရဲ့လက်ဆွမ်းပြတာတော့မှန်တယ်ဒါပေမဲ့ဒါလီဗာပူးလိုတလောက်စိတ်ကြိုက်မကစားနိုင်တဲ့အချိန်အဲ့ချိန်မှာပေးသက်ဒီကိုတိုင်တော့မှ crowd တော်မှာတော်တော်လေးကိုဒါဒီစိတ်ပြတ်နေတဲ့အချိန်မှာမီကယ်အာတီတာနဲ့ယာဂန်ကလော့ဒါအချင်းများလိုက်တာပေါ့ထူမီယာစုကခေါင်းတိုက်ရင်ကဆာဒီယိုမာနီတတော်နဲ့ထိတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်လို့ဒါနှစ်ဖက်နီးပြကြမှာအငင်းပွားရင်ကနှစ်ဖက်သလုံးကိုမိုက်ကယ်အိုလီဗာကအဝါကက်ပြလိုက်တယ်အဲ့ဒါက crowd ကိုပို့ပြီးတော့ဒါဘယ်လိုပြောမလဲ crowd ကိုပြန်ပြီးတော့ဒီအေပို့ပြီးတော့ပွဲကိုဆူသွားစေတယ်အဲ့အတွက်ကြောင့်ပဲ Liverpool က energy ပူရသွားတယ် pressure ပူပေးတယ်ဒါပထမပိုင်းမှာနေဒါ Sadio Mane ခေါင်းတိုက်ပြီးတော့ဒါဦးဆောင်ကိုတွင်းသွားတယ်ဒါဒုတိယပိုင်းရောက်တဲ့အခါမှာ Liverpool ဟာပထမပိုင်းတက်ပူကောင်းတာပါတယ်ပူပြီး press လုပ်လာတယ်ဒါ Arsenal ရဲ့ build up နောက်တန်းကကစားတဲ့ကစားကွက်ကိုကောင်းထဲပို့တယ် pressure ပေးတယ် Sadio Mane ရဲ့ဒီနေ့ဘောမှာကျွန်တော်ရဲ့ personality man of the match က Sadio Mane ပဲမူဆာလက်ကိုသွင်းနေဟုတ်တယ်မူဆာလက်ကိုသွင်းနေဒီကိုချိုတကကိုသွင်းနေပြီးတော့မှလူငယ်ကစားမှဒီလူသားဝင်လာတဲ့မီလာမီနိုကိုသွင်းနေဆိုပေမဲ့တကယ်တမ်းကျတော့လီဗာပူးတပွဲလုံးရဲ့တိုက်စစ်လမ်းကြောင်းရဲ့အဓိကအသက်သွေးကျော်ကဆာဒီယိုမာနီပဲဆာဒီယိုမာနီရဲ့ movement တွေဆာဒီယိုမာနီရဲ့တကူတော် individual performance တွေနဲ့သူ့ရဲ့ဒါ on off ဒါပြင်းလင်းကြောင်းဖောက်ပေးဖွင့်ပေးတာတွေလမ်းကြောင်းနဲ့ပြီးချပေးတာတွေတကူတော်စွမ်းဆောင်ရည်အရာတွေကအာဆင်နယ်ခံစစ်ကိုတောက်လျှောက်ကို cause ဖြစ်စေတယ်ပထမပိုင်းတုန်းကထူမီယာဆုနဲ့ဆာဒီယိုမာနေကြမှာဒီ battle ဖြစ်တယ်ဒါပေမဲ့ထူမီယာဆုတာလိုက်ဆာဒီယိုမာနေတာလိုက်ဒါပေမဲ့ဒုတိယပိုင်းကျတဲ့အခါမှာအာဆင်နယ်အသင်းရဲ့ကစားပုံဟိုတည်မရအောင်လီဗာပူးက press လုပ်တဲ့အခါအာဆင်နယ်ခံစစ်ကအမှန်မှန်ယွင်ဖြစ်လာတယ်ဆပြီးတော့လီဗာပူးရဲ့တိုက်စစ်လမ်းကြောင်းတွေကိုဂိုးပေးရဖို့ဖြည်းဖြည်းနဲ့နီးကပ်လာတယ်အောင်ရမ်စေးကောင်းကောင်းလက်ဆွဲမပြခင်ဒီတရပိုခိုးပြတ်တယ်ဒါပေမဲ့လီဗာပူးဟာ champion ဖြစ်တဲ့အသင်း champion ထိုက်တန်တဲ့အသင်း champion ဖြစ်ဖို့အတွက်ရည်ဝဲနေတဲ့အသင်းတစ်သင်းရဲ့အဆင့်တန်းနဲ့အခုမှပြန်ပြီး build up လုပ်နေတဲ့ build လုပ်နေတဲ့အဆင့်နှစ်သင်းကြားမှာဒီလောက်ထိကွာခြားမှုရှိရဆိုတော့ပြတ်သားခဲ့တာ Jurgen Klopp အတွက်သူမြန်စာဒီယိုမာနီတောင်ပိုက်မှာဂိုးမြူနေပေမဲ့ဒါတစ်ဖက်ကမိုးစားလက်လက်တောက်လျှောက်ဂိုးရဖို့ကြိုးပမ်းနေမှာနောက်ဆုံးမှာသူဂိုးဘလောက်အရန်လိုချင်လဲဆိုရင်လိုချင်လို့လို့ကိုအရန်ကြိုးတိုင်းနဲ့နောက်ဆုံးမှာသူဂိုးရသွားတယ်အဲ့ဒါကဘယ်လိုပြောမလဲစာဒီယိုမာနီက offside track ကိုရောက်အောင်လွတ်ထွက်သွားပြီးတော့မှဒါအာဆင်နယ်ခံစစ်ကလုံးဝအဓိကအာဆင်နယ်က high line defense ထားတာတော့မှန်တယ်ဒါပေမဲ့ကိုယ်လေကပါတီနဲ့လုံကုန်ကလုံးဝကောင်းကောင်း
လုံးမလုံးနိုင်တဲ့အခါမှာလီဗာပူးကွင်းလေတယောက်ကအမြဲတမ်းရှိနေပြီးတော့အဲ့ကနေပဲလမ်းကြောင်းတွေချချပေးတယ်ဒါအထူးဖြစ်ဒီနေ့ဘွားမှာကစားတဲ့အော့စလီချေဘလင်ရောတီယာဂိုအကန်တာရာတို့နှစ်ယောက်တော်တော်လေးကောင်းခဲ့သလိုဒါတိုက်စစ်ပိုင်းကဒီဂိုဂျိုတာဆာဒီယိုမာနီမိုဆာလက်ဆို၃ယောက်စလုံးချီးစွမ်းပြခဲ့တယ်ဆိုတော့ဒီနှစ်သိန်းကြားက different level ရှိတယ်အာဆနယ်နေနဲ့လီဗာပူးရဲ့အဝေးကွင်းမှာဒါတောက်လျှောက်ဂိုးပြတ်ရှုံးပြီးတော့ဒါဒီဂိုဂျိုတာမိုဆာလက်နဲ့ဆာဒီယိုမာနီတို့ဟာသူတို့ရဲ့ဒါစိတ်ကြိုက်အကိုအများဆုံးတွင်းနိုင်တဲ့အသင်းတစ်သင်းနဲ့မှာတော့အာဆင်ကပါတယ်ဂျိုတာဆိုရင်သူ့ရဲ့တမိုင်းတစ်လျှောက်မှာအများဆုံးတွင်းတဲ့အသင်းနဲ့မှာဝူးမာတဲ့ကသူတွင်းခဲ့လို့ဒီလက်ရှိမှာဒီဂိုဂျိုတာအပြင်ဆာဒီယိုမာနီနဲ့ဒီနေအာဆင်ဘက်ကိုကိုးတွင်းနိုင်တယ်လို့ပိုဆားလည်းလည်းကိုးတွင်းနိုင်တယ်အာဆင်အသင်းနေနဲ့တပွဲလုံးတိုက်တာမှာဒါဒီပထမပိုင်းမှာကျွန်တော်ဒီအာထက်တာဘာလုပ်ချင်လဲဆိုကျွန်တော်သိတယ်ဗျာကစားတာလေးတွေမဆိုးဘူးသူလောက်ရဲ့ကိုင်လေးတွေမဆိုးဘူးသူ့ရဲ့နီးဗျူဟာကပထမပိုင်းထိတော့မှန်တယ်ဒုတိယပိုင်းမှာ Liverpool aggressive ဖြစ်လာတယ် Liverpool pressure ပေးလာတယ် Liverpool high press ပေးလာတဲ့အချိန်မှာစပြီးတော့ကိုယ်ကစားမတွေရဲ့အတွေ့အကြုံအားနည်းမှုကအရင်သိတာပြီးတော့ဘောလုံးအပြတ်များတယ်အဲ့ဒါကနေစင် Liverpool ကဂိုးရဖို့အခွင့်အရေးတောက်လျှောက်ရတယ်ဒါနောက်ဒီ Liverpool အသင်းဘက်ကဒါတကယ်လဲအရေးသွေးမြင့်တဲ့အသင်းတစ်သင်း Arsenal တို့အဆင့်တန်းကအများကြီးလိုသေးတယ်ဆိုတော့ကောင်းကောင်းပြသခဲ့သလို Champion ဖြစ်ဖို့အတွက်ကြိုးပမ်းနေတဲ့ Liverpool အနေနဲ့ဒါအိမ်ကွေးမှာပြက်ပြက်သားသားနိုင်သွားခဲ့တယ်ဒါဂိုးတွေကိုတော့ဒါပထမပိုင်းမှာဒီဘယ်လိုပြောမလဲ Sadio Mane ခေါင်းတိုက်ပြီးတော့ဥဆောင်ကိုသွင်းတယ်ပြီးတော့မှဒါ Tavares ကအမှားကနေဒီဂိုဂျိုတာကဒုတိယဂိုးနဲ့ Sadio Mane ပြီးတာကနေတတိယဂိုးကို Mo Salah သွင်းပြီးတော့နောက်ဆုံးလုံးကတော့ Trent Alexander Arnold ကနေတစ်ဖက်ကဒါလူစားဝင်လာတဲ့ Minamino သွင်းသွားတယ်ဆိုတော့ Liverpool အတွက်တော့ဒီနေ့ပွဲနိုင်ပွဲကတော်တော်လေးကိုချိုးမြင်ရဲ့လို့ဒါ Goal Different ကလည်း24ဆိုတော့ Chelsea နဲ့သူတိတ်မကွာဘူးတစ်ဖက်မှာတော့သူတို့ကအဓိကပြိုင်ပွဲ Manchester City ကို Goal ဖြတ်နိုင်ခဲ့တယ်လို့ရမက25မှတ် Chelsea နဲ့5မှတ်4မှတ်အကွာဒါ Pressure ထပ်ပေးစားဆဲဖြစ်တယ်ဆိုတော့ Premier League မှာပြင်းပြအသက်အငယ်ဆုံးအသင်းဖြစ်မှတ်တမ်းဝင်ထားတဲ့ Arsenal အသင်းအတွက်တော့ဒါဒီနေ့ပွဲကနေဘာတွေအမှားယူရမလဲဒီနေ့ပွဲကနေဘာတွေပြင်ဆင်ရမလဲဒီလိုပွဲမျိုးကိုရှုံးတာကလက်ခံလို့ရတဲ့အရှုံးမျိုးပဲဒါပေမဲ့ဒါပထမပိုင်းကစားခဲ့တဲ့ခြေစွမ်းရာရောပထမပိုင်းကစားခဲ့တဲ့ performance နဲ့ခန်းစည်းကြစ်လစ်ပုံရဒုတိယပိုင်းမှာပြလိုက်တဲ့လေးဂိုးလုံးကကိုအမားတွေကကြီးပဲပြလိုက်ရတဲ့အတွက်ကြောင့်ထင်စလောက်ဒါပို့ပြီးဆိုတာဒါပေမဲ့ Liverpool ကို credit ပေးရမှာက Klopp အသင်းဟာတကယ် world class အသင်းရှိတဲ့အသင်းတစ်သင်းဖြစ်ကြောင်းကောင်းကောင်းသတ်သိပြလို့ Arsenal အသင်းကတော့အခုမှပြန်လည်တည်ထောင်နေတဲ့အသင်းတစ်သင်းဆိုတော့အဆင့်တန်းကအရန်ကွာလွန်ပါတယ်ဒါ Arsenal ဆိုရင်ပြဒီနေ့ဘွဲမှာ Arsenal က Liverpool နဲ့တာတာဆိုလူဂျွန်ဘောလာပဲရှိတယ်cross down လိုက်ဂျုံသွားလိုက်လောင်းဘောချပြီးလိုက်ဂျုံသွားလိုက် cross down လိုက်ဂျုံသွားလိုက်ဒါပဲ liverpool ကတော့ကျွန်တော်သဘောကျတယ်ပေါ့ sadio mane ရဲ့ movement ကကောင်းတယ်နေရာစုံကိုလိုက်လိုက်ပြီးတော့ pressure ပေးတယ် pressure ပေးတယ် pressure ပေးတယ် arsenal ခန်းစစ်ကြောင်းကအချိန်ချင်းပြ mane ကဘေးကဖောက်လိုက်ညာဖောက်လိုက်ဘေးကဖောက်လိုက်ညာဖောက်လိုက်ဟိုဘက်ကိုပြေးလိုက် mane ကအချိန်ချင်းလောက်တဲ့ခါမှာ arsenal နောက်တန်းကဖြင်းဖြင်းနဲ့ပြိုဆင်းသွားပြီးတော့နောက်ပိုင်း van white gabriel တော့မဆိုးဘူးလို့ပြောမယ် gabriel အဲ့လောက်ကြီးမပွင့်ပေမဲ့ဒီဘက်ချက် tavares ကတော်တော်ကိုအခြေအနေဆိုးတယ်ဒါနီးပြကိုပြန်အောင်ပြောချင်တာပေါ့ kieran tierney လို့အတွေ့အကြုံရှိတဲ့နောက်တန်းမျိုးနောက် kieran tierney က attacking လိုက်တဲ့ဘက်မှာအခုကြည့်ပြ arsenal က assembly smith ရောဘောလုံးရသွားတဲ့အခါတိုင်းမှာ kieran tierney ဆိုအမြင်နဲ့ light overlap tavares ကဘာလို့အောင်မသိဘူးဆိုတော့သူကနောက်မှာပဲနေတယ်သူရှိဘောလုံးရလို့ရှိရင်သူပြန်ပေးမယ်သူပြန်ပေးလိုက်တဲ့အလုံးတွေက risk ယူရတဲ့အလုံးတွေကြီးပဲဒီချက်က arsenal အတွက်အများကြီးတင်ယူစာရှိပဲတဘာပဲဖြစ်ဖြစ်ဒါ champion ဖြစ်နိုင်တဲ့ခြေစွမ်းမျိုးပိုင်စံထားတဲ့ liverpool က arsenal ကိုဂိုးပြတ်နိုင်ပြီးတဲ့အချိန်မှာစနေနေ့မှာပဲအခြားအသင်းတွေပေါ့အထူးမာပြိုင်ဘက် manchester united ရှုံးနေတဲ့အချိန် chelsea ဂိုးပြတ်နိုင်တဲ့အချိန်မှာ liverpool ကတော့သူတို့လှုပ်ဆရာရှိတဲ့အလုပ်ကိုကောင်းကောင်းလုပ်ပြခဲ့တယ်ဆိုတော့ club အတွက်တော့ဒါလက်ရှိအနေထားရ premier league မှာ arsenal ကိုဒါဇက်တိုက်ကိုအိမ်ကွေးမှာရက်လက်ကောက်အောင်ဆွတ်ဆောင်ထားစေဖြစ်တယ်အာဆင်နယ်အသင်းကတော့ဒါရာသီအစ3ပွဲဆက်ရှုံးပြီးတဲ့နောက်ပိုင်းမှာပြိုင်ပွဲစုံ10ပွဲနဲ့ပရီးမီယာလိမှာ10ပွဲမှာ6ပွဲနဲ့2ပွဲတည်းကြာထားပေမဲ့တကယ်အရေးသွေးရှိတဲ့တကယ်အရေးချင်းရှိတဲ့တကယ်ထိတ်တန့်အဆင့်ရှိလို့ world class အဆင့်ရှိတဲ့ကစားမတွေအများကြီးနဲ့ဖွဲ့ထားလို့ world class အဆင့်ရှိတဲ့နီးပြကင်တွေတဲ့အသင်းနဲ့ရှင်တဲ့ခါမှာချီမလာပဲဂိုးပြတ်ရှုံးသွားခဲ့တာပါလီဗာပူးအနေနဲ့မိုဆာလက်ကဒီတစ်ပွဲမှာတကူးသွင်းတော့၁၁ကိုသွင်းထားပြီးတော့ဒါ on fire ဖြစ်နေသလိုဒါဆာလက်တို့လည်း၃ပွဲဆက်ဂိုးပေါက်ပြမှုကိုအဆုံးသတ်သလိုအာဆင်နယ်ကိုဇက်တိုက်ဂိုးပြတ်အိမ်ကွင်းမှာနိုင်ပွဲရတဲ့ဆန်ကျင်ကိုဆက်ပြီးထိနိုင်ခဲ့တာကပေးသက်တည်နေတဲ့ဘလူမြင်ကြလေကိုယ့်အမြင်လေးတကူကွန်မန့်မှာဝင်ရမှတ်ချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမြည်